မင်္ဂလာပါ Digital Office 360ကနေကြိုဆိုပါရစေ။အခုမြင်နေရတဲ့ပုံတွေကတော့ Artificial Intelligence လို့ခေါ်တဲ့ AI နည်းပညာကိုသုံးပြီးတော့ဆွဲထားတဲ့ပုံတွေဖြစ်ပါတယ်။ဒီလိုပုံတွေကိုဘယ်နေရာမှာဘယ်လိုဆွဲရတာလဲဆိုတာကိုမျှဝေပေးတော့မှာဖြစ်ပါတယ်။အခု screen ရဲ့ဘယ်ဘက်အချက်မှာမြင်နေရတာကတော့ computer မှာသုံးမယ်ဆိုရင်မြင်ရမယ့် view ဖြစ်ပါတယ်။ညာဘက်အချက်ကတော့ mobile မှာမြင်ရမယ့် view ဖြစ်ပါတယ်။ computer ကနေသုံးမယ်ဆိုရင်တော့ internet browser တစ်ခုခုကိုဖွင့်လိုက်ပါပြီးရင် address bar မှာ discord.com လို့ရိုက်လိုက်ပါဒါဆိုရင်အခုမြင်နေရတဲ့ website လေးကိုရောက်သွားပါလိမ့်မယ် mobile ကနေသုံးမယ်ဆိုရင်တော့ Android မှာဆိုလို့ရှိရင် Google Play Store iOS မှာဆိုရင်တော့ App Store ကိုသွားပြီးတော့ Discord ဆိုတဲ့ app လေးကို install လုပ်ပါအခုမှစပြီးသုံးမဲ့သူတွေဆိုလို့ရှိရင်တော့ account ဖွင့်ပေးဖို့လိုအပ်ပါတယ် computer ကနေဆိုရင် log in ကိုနှိပ်ပါပြီးရင်တော့ register ကိုနှိပ်ပြီးတော့ကိုယ့်ရဲ့ email လိပ်စာနဲ့ sign in လုပ်ပေးရပါမယ် mobile မှာဆိုရင်တော့ register ကိုနှိပ်ပြီးတော့ကိုယ့်ရဲ့ဖုန်းနံပါတ်ဒါမှမဟုတ် email လိပ်စာနဲ့ sign up လုပ်နိုင်ပါတယ် Discord မှာ account တစ်ခုဖွင့်ပြီးသွားပြီဆိုရင်တော့ login ပြန်ဝင်လိုက်ပါဘယ်ဘက်အချမ်းက computer မှာမြင်တွေ့ရမယ့်ပုံစံဖြစ်ပြီးတော့ညာဘက်အချမ်းကတော့ mobile မှာမြင်တွေ့ရမယ့်ပုံစံဖြစ်ပါတယ် computer မှာဆိုလို့ရှိရင် create your first Discord server ဆိုတဲ့ window လေးကိုပိတ်လိုက်ပါမယ်ပြီးရင်တော့ဘယ်ဘက်မှာရှိတဲ့ plus sign လေးကိုနှိပ်လိုက်ပါ create a server ဆိုတဲ့ window ပေါ်လာရင်အောက်ဘက်မှာရှိတဲ့ join a server ကိုနှိပ်ပါ mobile မှာလည်းအလားတူပါပဲ plus sign ကိုနှိပ်ပြီးတော့join a server ကိုနှိပ်လိုက်ပါ invite link ဆိုတဲ့နေရာမှာတော့ Midjourney လို့ရိုက်ပါ MIDJOURNEY Midjourney လို့ရိုက်ပါပြီးရင် join server ကိုနှိပ်လိုက်ပါဒါဆိုရင်အခုမြင်နေရတဲ့အတိုင်းပဲ Midjourney server ကို join လုပ်ပြီးသွားပြီဖြစ်ပါတယ်ပြီးရင်တော့အောက်ဘက်ကို scroll ဆွဲချပြီးတော့ newbie ဆိုတဲ့ room လေးတွေကိုလိုက်ရှာပါကိုကြိုက်တဲ့ newbies room တွေကို join လုပ်လို့ရပါတယ် room ထဲကိုရောက်သွားပြီဆိုရင်တော့အောက်ဆုံးက message box ထဲမှာစာရေးပြီးတော့ကိုလိုချင်တဲ့ပုံလေးတွေကိုဖန်တီးလို့ရပါပြီဒီနေရာမှာလိုက်နာရမယ့်အချက်ကလေးတစ်ခုတော့ရှိပါတယ်အဲ့ဒါကတော့အရင်ဦးဆုံး \imagine လို့အရင်ရေးရပါမယ်ဒါဆိုရင်အပေါ်မှာ \imagine prompt ဆိုတာလေးပေါ်လာပါပြီအဲ့ဒါလေးကိုနှိပ်ပြီးတော့မှသူ့ရဲ့နောက်မှာကိုပုံဖော်ခြင်းတဲ့စာသားတွေကိုရေးပေးရမှာဖြစ်ပါတယ်အခု mobile view ဘက်မှာဆိုလို့ရှိရင် cat in Spider-Man suit လို့ရေးလိုက်ပါမယ်ပြီးရင်တော့ညာဘက်မှာရှိတဲ့အပြာရောင် sand cloud ကလေးကိုနှိပ်လိုက်ပါခဏကြာရင်တော့ Spider-Man ဝတ်စုံနဲ့ကြောင်ပုံလေးလေးခုပေါ်လာတာကိုအခုလိုမျိုးတွေ့ရပါတယ်ပုံရဲ့အောက်ဘက်မှာဆိုလို့ရှိရင် U1 U2 V1 V2 စသဖြင့်တွေ့ရပါမယ် U ဆိုတာကတော့ upscale ပုံကြီးချဲ့တာကိုပြောတာဖြစ်ပါတယ် V ဆိုတာကတော့ version ဖြစ်ပါတယ်အကယ်၍ V အုပ်စုတွေကတစ်ခုခုကိုနှိပ်မယ်ဆိုရင်တော့နောက်ထပ်ပုံအသစ်၄ပုံကိုထပ်ပြီးတော့ဖန်တီးပေးတော့မှာဖြစ်ပါတယ်အခုလက်ရှိပုံလေး၄ပုံတွေကမှကျွန်တော်ကပုံနံပါတ်2ကိုပုံကြီးချဲ့ခြင်းတဲ့အတွက် U2 ကိုနှိပ်လိုက်ပါမယ်စက္ကန့်30လောက်ကြာမှာတော့ကျွန်တော်လိုချင်တဲ့ပုံနံပါတ်2က site ကြီးအနေနဲ့ရလာပါပြီဖုန်းထဲမှာတင်ထားခြင်းနဲ့ဆိုရင်တော့ညာဘက်အပေါ်တောင်းမှာရှိတဲ့ option ကနေပြီးတော့ save လုပ်နိုင်ပါတယ် computer မှာဆိုရင်တော့ open in browser ကိုနှိပ်ပါပေါ်လာတဲ့ပုံကို right click ခောက်ပြီးတော့ save image as နဲ့တင်နိုင်ပါတယ်ဒီတစ်ခါကျရင်တော့ mobile view မှာဓာတ်ပုံတွေကိုထည့်ပြီးတော့လုပ်ကြည့်ပါမယ်ဓာတ်ပုံတွေကိုထည့်မယ်ဆိုရင်တော့ chat box ရဲ့ဘေးမှာရှိတဲ့ plus sign လေးကိုနှိပ်လိုက်ပါပြီးရင်ကိုယ့်ရဲ့ album တွေကပုံကိုရွေးလိုက်ပါဒီမှာဆိုရင်တော့ကိုလေးပြည့်ရဲ့ပုံလေးကိုနမူနာအနေနဲ့ကျွန်တော်ရွေးလိုက်ပါမယ်ပြီးရင်တော့ send button လေးကိုနှိပ်လိုက်ပါမယ်အခုဆိုရင်ဓာတ်ပုံကို upload တင်နေပါပြီ upload ပြီးသွားပြီဆိုရင်တော့ဓာတ်ပုံကိုပြန်ရှာပြီးတော့ click နှိပ်လိုက်ပါမယ်ပြီးရင် option အဆက်ကလေး30ကိုနှိပ်ပြီးတော့ဒီတစ်ခါမှာတော့ share ဆိုတာကိုရွေးလိုက်ပါမယ်ပြီးရင် copy to clipboard ကိုနှိပ်ပြီးတော့ copy ယူထားပါမယ်computer မှာဆိုရင်တော့ပုံကိုပြန်ရှာပြီးတော့ open in browser နဲ့ဖွင့်လိုက်ပါပြီးရင်အပေါ်က address bar ထဲမှာရှိတဲ့ဓာတ်ပုံရဲ့ link ကိုဆက်လက်ပေးပြီးတော့ copy ယူထားလိုက်ပါ copy ယူထားပြီးပြီဆိုရင်တော့ပိတ်လိုက်လို့ရပါပြီဒီခါကျရင်တော့ကျွန်တော်တို့က chat box ထဲမှာစာရိုက်မှာဖြစ်ပါတယ်ထုံးစံအတိုင်းပဲ \imagine လို့ရိုက်ပြီး prompt ပေါ်လာရင်နှိပ်လိုက်ပါပြီးတော့ရင်စောစောကကျွန်တော်ကူးယူထားတဲ့ link ကို paste လုပ်လိုက်ပါအဲ့ဒီ link ရဲ့အနောက်မှာကျွန်တော်တို့လိုချင်တဲ့ပုံစံမျိုးဖြစ်အောင်စာရိုက်ထည့်ပါမယ်ဒီမှာတော့ကျွန်တော်က high resolution realistic 18 years old style လို့ရေးပြီးတော့ send လုပ်လိုက်ပါမယ်ဒါဆိုရင်တော့အခုမြင်ရတဲ့အတိုင်းပါပဲငယ်ရွယ်နုပြိုတဲ့ကိုလေးပြူရဲ့ပုံလေးကိုရသွားပြီဖြစ်ပါတယ်ဒါကတော့ AI နည်းပညာကိုသုံးပြီးတော့ကိုယ့်ရဲ့စိတ်ကူးတဲ့ပုံလေးတွေကိုဖန်တီးခဲ့တာဖြစ်ပါတယ်ဒီဗီဒီယိုလေးကမိတ်ဆွေအတွက်အသုံးတဲ့မယ်ဆိုရင်တော့ like and subscribe လေးနှိပ်ပြီးတော့ share ပေးတော့ပါအောင်ခင်ဗျာ